ဖွံ့ဖွဲ့အခမ်းအနားကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေကစွန့်ရင်ဆိုင်ရာဝန်ကြီးတွေနဲ့မြန်မာနိုင်ငံကပြည်ထောင်စုဝန်ကြီးတွေဖြစ်တဲ့ဦးခင်မောင်ချိုဦးကျော်ဝင်ဦးဝင်းခိုင်ဒေါက်တာမျိုးသိန်းကြီးရှစ်နေချုပ်ဦးထွန်းထွန်းဦးစင်းစစ်ချုပ်ဦးမော်တန်ဒေါက်တာဝင်းသိန်းတို့အပါအဝင်ဒုတိယဝန်ကြီးတွေဌာနဆိုင်ရာအကြီးအကဲတွေနဲ့ဖိတ်ကြားထားတဲ့ဧည့်သည်တွေတက်ရောက်ခဲ့ကြပါတယ်။အာဆီယံစွန့်ရင်အလဲကြဥက္ကဋ္ဌလျှက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးဦးဖေစင်ထွန်းကအဖွင့်အမှားစကားတက်ရောက်ပြောကြားခဲ့ပါတယ်။အာဆီယံဒေသတွင်မှာစွမ်းရည်သုံးစုံပမာဏနှစ်စားမြင့်တက်လာတာနဲ့အညီကျွန်တော်တို့အနေနဲ့ဒေသတွင်စွမ်းရည်လိုအပ်မှုနဲ့ညှဉ်းပန်းမှုနဲ့တောင်းလိုက်ပါထင်ကြီးပေးဖို့လိုအပ်လာပါတယ်။လေလာတွေ့ရှိမှုအချက်အလက်တွေကကျွန်တော်တို့မှာအဓိကအရေးကြီးတဲ့အချက်သုံးချက်ကိုရင်ဆိုင်နေရပါတယ်။အဲ့ဒါတွေကတော့လျှက်စစ်စွမ်းသုံးစွမ်းနိုင်စွမ်းကတ္တလုံလောက်တဲ့ဘဏ္ဍာငွေနယ်ပတ်မှုနဲ့ကြောက်မိသွေးအပေါ်မိခိုအားထားခြင်းမြင့်တက်လာမှုစတာတွေဖြစ်ပါတယ်။34ချိန်မြောက်အာဆီယံစွန့်ရင်ဝန်ကြီးများအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုနေပြည်တော်မှာရှိတဲ့ Horizon Lake View Hotel မှာဆက်လက်ကျင်းပသွားမှာလည်းဖြစ်ပါတယ်။အစည်းအဝေးကိုပြည်တွင်းပြည်ပကစွန့်ရင်ဆိုင်ရာပြည်ကမ်းပြတာသူစုစုပေါင်း900ကျော်တက်ရောက်ခဲ့ကြပါတယ်။မြန်မာနိုင်ငံအနေနဲ့ယခုနှစ်အတွင်းဒုတိယအကြိမ်အိမ်ရှင်နိုင်ငံအဖြစ်လက်ခံကျင်းပခဲ့တာဖြစ်ပြီး35ချိန်မြောက်အာဆီယံစွန့်ရင်ဝန်ကြီးများအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုဖိလစ်ပိုင်နိုင်ငံကအိမ်ရှင်နိုင်ငံအဖြစ်ဆက်လက်လက်ခံကျင်းပသွားမယ်လို့လည်းသိရပါတယ်ရှင်။